Minglava, Digne Yuba Vida chapter 13 Modern Physics Nobu Sunkanga Lesson Messing to send lesson 12 goes on much about it. Did lesson 12 Maro Patama Uzo, the Uma Pare, Neutrino Chow, Pido a radioactive substance, a new 30 Jare, radio 30 Jare, Yavutumia Chow, Pido activity, Pido no through a half life, being isotopes, through the sign it. သင်ဥစာအုပ်မှာပါတဲ့ exercise အချို့ကိုရှင်းပြသွားမှာဖြစ်ပါတယ်။နောက်ပထမဆုံး neutrino ဆိုတာကိုပြောပါမယ်။ neutrino ဆိုတာဘာကိုပြောတာလဲ။ neutrino ဆိုတာရှေ့မှာကျောင်းသားများသိခဲ့တဲ့ဒီ particles တွေက electron တို့ proton တို့ neutron တို့ quarks တို့ဒါတွေရှိခဲ့ပါတယ်။အဲ့နောက်မှာဒီ beta decay သင်တဲ့အခါမှာလည်းပဲသူကဒီ positron ဒါတွေသင်ခဲ့ပြီးဖြစ်ပါတယ်။အခု neutrino ဆိုတာကတော့ဘာကိုဆိုလိုတာလဲဆိုရင်သူက neutral ပါပဲelectrically neutral particle with negligible mass ဓာတ်ထုကလည်းမရှိသလောက်သူကလျှပ်စစ်ကလည်းပဲဆောင်းပါဘူးအဲ့တော့သူက detect လုပ်ဖို့အတော်ခဲရင်းနဲ့အမုံတစ်မျိုးပဲဖြစ်ပါတယ်အဲ့တော့သင်ဥစ္စာဥကဒါကြောင့်မို့လို့သူကို neutrino ဆိုတာကို electrically neutral particle with negligible mass လို့ဆိုထားတာဖြစ်ပါတယ်အဲ့တော့ဒီ neutrino တွေကိုဘယ်မှာတွေ့ရသလဲဆိုရင်ဒါ beta decay ကိုသင်စဉ်တုန်းကဒါပါခဲ့ပြီးသားဖြစ်ပါတယ် It is produced in process such as beta decay and reaction that involves the weak force ဒီ neutrino လေးတွေကိုဘယ်မှာထွက်ပေါ်လာတာတွေ့ရလဲဆိုရင် beta decay process တွေမှာတွေ့ရတယ်ပြီးလို့ရှိရင်တော့သူက weak force နဲ့ပတ်သက်တဲ့ဆက်နွယ်နေတဲ့ reaction တွေမှာလည်း neutrino ကိုတွေ့ရတာဖြစ်ပါတယ်ဒီထဲမှာ beta decay မှာသူက beta plus decay မှာတွေ့ရတာဖြစ်ပါတယ်အခုဒီမှာကြည့်မယ်ဆိုရင် carbon 10ကနေ boron 10ကိုကူးပြောင်းပြီးတော့ beta ထွက်ပြီးတော့ကူးပြောင်းတဲ့ဖြစ်စဉ်မှာသူကဒီ carbon 10ကနေ boron 10ကိုပြောင်းတဲ့အခါမှာ beta minus အပြင်သူက neutrinos ပြီးရင် positrons တစ်လုံးဒါတစ်လုံးထွက်လာတာဖြစ်ပါတယ်အဲ့တော့ဒီမှာကြည့်မယ်ဆိုရင်ဒီ neutrino ဟာဒီပုံပြထားတဲ့အခုဒီမှာပြအောင်ဝိုင်းနဲ့ပြထားတာလေးပဲဖြစ်ပါတယ်ဒါကြောင့်မို့လို့ဒီ neutrinos တွေကိုဘယ်မှာတွေ့ရလဲဆိုရင် beta decay ဖြစ်စဉ်တွေမှာတွေ့ရှိရတယ်လို့သင်စာအုပ်ကဖော်ပြထားတာဖြစ်ပါတယ်အဲ့ဒါပြီးရင်တော့ radioactive substance အနုမြူသတ္တိကြွတဲ့ radio သတ္တိကြွတဲ့အရာဝတ္ထုများအကြောင်းကိုသွားမှာဖြစ်ပါတယ်အဲ့တော့အနုမြူသတ္တိကြွရဲဆိုတာဘာလဲရှေ့မှာသင်ကြားခဲ့ပြီးသားဖြစ်ပါတယ် atoms တို့ရဲ့ nucleus တွေကနေပြီးတော့ alpha တို့ beta ဂါမာဒီ rays သုံးခုအားလုံးသော၎င်းတချို့တစ်ဝက်သော၎င်းထွက်လာခြင်းကို emission ဖြစ်ခြင်းကိုသူကို radioactivity လို့ခေါ်ခဲ့တာဖြစ်ပါတယ်အဲ့တော့ဒီလို atoms တွေကနေ atoms တွေရဲ့ nucleus ထဲကနေပြီးတော့ဒီ alpha beta gamma တွေထွက်နေတဲ့ဓာတ်စဉ်မျိုးရှိပါသလားဆိုရင်သဘာဝမှာလည်းရှိပါတယ်လူတွေကလည်းဒါတွေကိုသဘာဝမှာမရှိသေးတာတွေကိုဖန်တီးပြုလုပ်လို့လည်းရပါတယ်အဲ့တော့ဒီမှာ radioactive substance တွေထဲမှာသူတို့သဘာဝမှာရှိတာတွေကတော့ radioactive substance such as radium and polonium occurs in nature အဲ့တော့သဘာဝအတိုင်းဒါရှိနိုင်တဲ့ကောင်းတွေကတော့သူတို့က radium နဲ့ polonium ဆိုတဲ့ဒါ half life သက်တမ်းရှည်တဲ့ဒီဓာတ်စဉ်တွေပဲဖြစ်ပါတယ်အဲ့တော့သူတို့ radium ကိုသင်္ကေတသူက Ra နဲ့ဒီ polonium က P ကိုဖြစ်ပါတယ်အဲ့တော့ radium ကတော့သူက Ra ပဲဖြစ်ပါတယ်အဲ့တော့သူတို့ကသဘာဝအတိုင်းမြေကြီးတွေကနေ2,4 ရရှိတဲ့သတ္တုတွေထဲမှာရောနှောပြီးတော့ပါလာတဲ့ naturally occurring radioactive substance သဘာဝအတိုင်းဖြစ်ပေါ်နေတဲ့ radioactive element တွေဖြစ်ပါတယ်အဲ့တော့သူတို့ကသဘာဝအတိုင်းဖြစ်နိုင်တယ်လို့ပဲ they can also be made artificially သဘာဝအတိုင်းမဟုတ်ဘဲလူတွေက artificially ဖန်တီးပြုလုပ်လို့လည်းရပါတယ် that's a thing ပေါ်ထွက်လာတာဖြစ်ပါတယ်အဲ့တော့ဘာတွေနဲ့လုပ်လို့ရတယ်လဲဆိုရင် by nuclear reactor cyclotron and other accelerators အဲ့တော့ဒီဟာတွေကသူတို့ကိုပြုလုပ်မယ်ဆိုရင်သူတို့ကိုပြုလုပ်ဖို့အတွက် nuclear reactor လို့ခေါ်တဲ့အနုမြူဓာတ်ပေါင်းဖိုတွေရှိဖို့လိုပါတယ်နောက်တစ်ခါ cyclotrons လို့ခေါ်တဲ့ဒီပလန်စက်ဝိုင်းပုံစံရှိတဲ့အရှိန်ပေးဆက်ကြီးတွေလိုပါတယ်ပြီးရင်တခြား linear accelerator စသဖြင့်ဒါတွေနဲ့သူတို့ကိုဖန်တီးပြုလုပ်နိုင်တယ်လို့ဒီဥစ္စာကဖော်ပြထားတာဖြစ်ပါတယ်အဲ့တော့ဒီနေရာလေးမှာ accelerator ဆိုတာဘာလဲဒါ accelerator တစ်ခုရဲ့ပုံမှာအဲ့တော့သူက energy များများပေးဖို့လုပ်လေးဒီ accelerator ဒီအခုလိုအကြီးပဲဖြစ်ရပါတယ်ဘောလုံးဝင်စာလောက်မကရှိနေတဲ့ accelerator ကြီးတစ်ခုပဲဖြစ်ပါတယ်အဲ့တော့
နောက်တစ်မျိုးကတော့သူက linear accelerator တွေပါ linear accelerator တွေမှာသူကဒီ particles တွေကိုဘယ်လိုအရှိန်ပေးသလဲဆိုတဲ့ဒီပုံလေးကိုပြထားပါတယ်အဲ့တော့စစချင်းသူကစထွက်လာတဲ့အချိန်မှာသူရဲ့အချိန်ဟာနှေးပါတယ်နော်သူက velocity နည်းပါတယ်အဲ့ဒီအချိန်မှာသူကဒီမှာရှိတဲ့ sunlight စကွန်လေးတွေကိုဖြတ်ပြီးတဲ့အချိန်မှာသူကတဖြည်းဖြည်းနဲ့အရှိန်များလာပြီးတော့ energy များလာအောင်လုပ်တာဖြစ်ပါတယ်ဒီ accelerator တွေကနေပြီးတော့ဒီ nucleus တွေကိုဝင်ပြီးတော့တိုက်တဲ့အခါမှာအဲ့ဒီ nucleus တွေများသည်ရိုးရိုး normal stage မှာ stable stage မှာမဟုတ်ဘဲနဲ့သူတို့က radioactive နော် radioactive ဖြစ်လာတာပါ radiation တွေထွက်လာတာကိုဆိုလိုတာဖြစ်ပါတယ်အဲ့တော့ကျောင်းသားများအနေနဲ့ကတော့အခြေခံဆင့်မှာအနည်းငယ်များပဲဖြစ်ပါတယ်အဲ့တော့သူက radioactive substance တွေကိုသဘာဝအတိုင်းရှိသလားရှိပါတယ်နော်သူတို့ကဘာတွေလဲမေးရင်ဒီမှာ test ကပေးတဲ့နမူနာနှစ်ခုဖြစ်တဲ့ radium နဲ့ polonium တို့ဖြစ်ကြပါလေသူတို့ကိုလူတွေကရောဖန်တီးပြုလုပ်နိုင်ပါသလားလုပ်နိုင်ပါတယ် they can also be made artificially ဘာကိုသုံးလုပ်မလဲby nuclear reactors, cyclotrons and other accelerators ဒီလိုလေးဖြစ်ဆိုနိုင်ရင်ပြည့်စုံပြီဖြစ်ပါတယ်နောက်ပြီးတော့နောက်တစ်ခုကတော့ဒီ radioactivity နဲ့ပတ်သက်တဲ့သူက activity ဆိုတော့သတ္တိကြွမှု radio သတ္တိကြွမှုနှုန်းကိုတိုင်းတယ်ဒီ parameter လေးတစ်ခုကိုသင်ရမှာဖြစ်ပါတယ်activity ဆိုတာကဘာကိုဆိုလိုတာလဲရှေ့မှာသင်ခဲ့ပါတယ်ဒီ radioactive substance တွေကနေဒီ alpha beta gamma တွေထွက်တယ်လို့ပြောခဲ့ပါတယ်အဲ့တော့ alpha beta gamma တွေထွက်တယ်ဆိုလို့ရှိရင်သူတို့ဒီဘယ်လောက်ထွက်သလဲနည်းနည်းပဲထွက်သလားများထွက်သလားဒါကိုတိုင်းတာဖို့အတွက် activity ဆိုတာကိုသုံးတာဖြစ်ပါတယ်အဲ့တော့ဒီနေရာမှာသတိထားရမှာက nucleus တစ်ခုကသူ့ထဲကဥပမာအားဖြင့် beta မှုန်လေးတစ်ခုထွက်သွားတယ်ဒါ radiation ဖြစ်တာပါ radioactive ဖြစ်တာအဲ့လိုထွက်သွားတယ်ဆိုတာနဲ့ဒီပြိုင်နက်တည်း beta မှုန်လေးဟာသူ့မှာ proton နှလုံးပြီးရင် neutron နှလုံးပါပါအဲ့လိုပါတဲ့အတွက်ကြောင့်သူထွက်သွားတဲ့ nucleus ထဲမှာ proton အလုံးရေအတွက်နှလုံးနဲ့ neutron နှလုံးလျော့နည်းသွားမှာဖြစ်ပါတယ်အဲ့လိုလျော့နည်းသွားတဲ့အခါမှာသူက proton လျော့သွားတယ်ဆိုရင်သူက atomic number ပြောင်းပြီးတော့နောက်ထပ်အသစ်ဓာတ်စဉ်တစ်ခုပြောင်းသွားတာဖြစ်ပါတယ်အဲ့တော့ဒီဖြစ်စဉ်လေးကိုကြည့်မယ်ဆိုလို့ရှိရင် alpha တစ်လုံးထွက်တိုင်းမူလ element ကနေပြီးတော့ဒါနောက်ထပ် element တစ်မျိုးကိုပြောင်းသွားတာဖြစ်ပါတယ်အဲ့တော့ alpha တွေဘယ်လောက်ထွက်တယ်လဲသူ့ရဲ့ထွက်တဲ့နှုန်း activity ကိုပြောမယ်ဆိုရင်သူဒီအဲ့ဒီကူးပြောင်းသွားတဲ့ဖြစ်စဉ်ရဲ့နှုန်းပဲဖြစ်ပါတယ် alpha တစ်လုံးထွက်ရင်မူလ mother ဒီ parent nucleus ကနေပြီးတော့သူကနောက်ထပ် daughter nucleus ဖြစ်ပြောင်းသွားတာဖြစ်ပါတယ်အဲ့လိုပြောင်းသွားတဲ့အတွက်ကြောင့်မလို့သူကတစ်ခုအသစ်တစ်ခုဖြစ်လာတိုင်းအဟောင်းတစ်ခုကပြတ်သွားပြီးတော့ဘဝပြောင်းသွားတာဖြစ်ပါတယ်အဲ့တော့အဲ့ဒါဆိုလို့ရှိရင်ဒီအမှုန်ထွက်တဲ့နှုန်းဆိုတာဒီဘဝပြောင်းသွားတဲ့နှုန်းလို့ပြောရင်လည်းအတူတူပဲဖြစ်ပါတယ်ဒါကြောင့်ဒီမှာ test ကတော့သူကဒီ radiation ထွက်တဲ့နှုန်း radiation ထွက်တဲ့ပမာဏကိုတိုင်းတာတဲ့ activity ကိုသူကဒီအမှုန်တွေ particles တွေဆိုပြီးမှ radiation တစ်ခုထွက်သွားတိုင်းသူက nucleus အသစ်တစ်ခုကိုပြောင်းသွားတဲ့အတွက်ကြောင့်အဲ့လိုပြောင်းသွားတာကို decay ကွဲကြေခြင်းလို့ဘာသာပြန်ပါတယ်အဲ့တော့ဒီမှာကွဲကြေခြင်းဆိုတာကသူ့မှာသူကအသစ်တစ်ခုကိုပြောင်းသွားတာကို decay ပြောတာဖြစ်ပါတယ်ဒါကြောင့်မို့လို့အမှုန်ထွက်တဲ့နှုန်းအစားသင်ရိုးစာအုပ်က activity ရဲ့ definition အဓိပ္ပာယ်သတ်မှတ်ချက်ကို the rate of decay of radioactive samples is called its activity radioactive ဖြစ်နေတဲ့ပစ္စည်းနမူနာတစ်ခုလေးကနေပြီးတော့သူ့ရဲ့ decay ဖြစ်သွားတဲ့နှုန်းတနည်းပြောရင်ဒီအမှုန်တွေထွက်သွားတဲ့နှုန်းကို is called ထိုအရာဝတ္ထုရဲ့ its activity သူ့ရဲ့ activity လို့ခေါ်တာဖြစ်ပါတယ်ဒါကြောင့်မလို့ activity ကဘယ်သူ့ကိုတိုင်းတာလဲဆိုရင်ဒီ radioactive substance တွေမှာရှိတဲ့ radiation သူ့ရဲ့ပမာဏအနည်းများကိုတိုင်းတာတဲ့ဟာဖြစ်ပါတယ်အဲ့တော့အဲ့ဒါဆိုလို့ရှိရင်သူ့ရဲ့ unit ဘာဖြစ်မလဲသူ့ရဲ့ unit ကိုစဉ်းစားမယ်ဆိုလို့ရှိရင်သူကအဲ့တော့တစ်ခုဒီ radiation တစ်ခုထွက်သွားတိုင်းသူကနောက်ထပ်အသစ်တစ်ခုကိုပြောင်းသွားတယ်တစ်ခုဖြစ်လာရင်ပထမတစ်ခုကမရှိတော့ဘူးပြတ်သွားတာဖြစ်ပါတယ်ဒါကြောင့်မလို့သူ့ကိုအဖြစ်အပျက် event လို့လည်းခေါ်ပါတယ်ဒါကြောင့်သူ့ရဲ့ unit ကို event per second နဲ့တိုင်းမှာဖြစ်ပါတယ်အဲ့တော့ one event per second ကိုအဲ့တော့ဒီ radioactivity ကိုစတင်တွေ့ရှိခဲ့တဲ့ပုဂ္ဂိုလ်ကြီးဖြစ်တဲ့ Henry Becquerel ကိုသူဂုဏ်ပြုပြီးတော့ one event per second ကို1 Becquerel BQ ဒီလိုရေးမှာဖြစ်ပါတယ်အဲ့တော့သူက SI unit ပါသို့တော်လည်းပဲတကယ်လက်တွေ့မှာဒီအမှုန်လေးတွေရဲ့
ထွက်တဲ့နှုန်းဒီနည်းပြောရင်ဘဝပြောင်းသွားတဲ့နှုန်းဟာအရင်များပါတယ်များတော့ကြတော့ဒီ event per second ဆိုတော့တစ်စက္ကန့်မှာတစ်ခုပဲသူက decay ဖြစ်သွားတယ်ဆိုတော့ကြတော့ဒါတိုင်းတဲ့ unit ကဒီ SI မှာရှိတယ်သေးငယ်နေပါတယ်အဲကြောင့်သူ့ကို other unit larger unit များသုံးဖို့လိုပါတယ်ဒါကြောင့်မို့လို့ other unit ကဘာနဲ့တိုင်းမလို့ mega per quarter mega per quarter ဆိုတာတစ်သန်းဖြစ်ပါတယ်ဒါကြောင့်1 mega per quarter is equal to 10 to the power 6 per quarter ဖြစ်ပါမယ်အဲ့ဒီသူ့ထက်ပိုကြီးတဲ့ကောင်ကတော့ giga per quarter 1 giga per quarter ဖြစ်ပါတယ်သူကတော့ giga ဟာကျောင်းသားများသိပြီးသားဖြစ်တဲ့10 to the power 9ဖြစ်ပါတယ်ဒါကြောင့်မို့လို့1 giga per quarter is equal to သူက10 to the power 9ပါအဲ့ဒါပြီးရင်ဒီ unit တွေအပြင်သူကသူ့ထက်ပိုကြီးတဲ့ unit ရှိပါတယ်ဒါကလည်းပဲနာမည်ကျော်သိပ္ပံပညာရှင် Curie အဲ့တော့သူက radio activity နဲ့သက်ဆိုင်တဲ့နော်ယူဝဗေဒဆိုင်ရာတွေးရှိချက်များအရာသူက Nobel ဆုပေးအပ်ခြင်းခံရတဲ့သိပ္ပံပညာရှင်အမျိုးသမီးဖြစ်ပါတယ်အဲ့တော့သူ့ကိုဂုဏ်ပြုပြီးတော့1 Curie သူကဘယ်လောက်ရှိသလဲဆိုရင် 3.7 into 10 to the power 10 event per second တနည်းပြောရင်37 giga per quarter ကို1 Curie လို့ခေါ်တာဖြစ်ပါတယ်ဒါတွေက activity နဲ့ပတ်သက်ပြီးတော့ကျောင်းသားများသိရမယ်သင်ရိုးစာအုပ်မှာဖော်ပြထားသော unit များဖြစ်ပါတယ်သူက definition အရဒီ radiation ထွက်သွားရင်နောက်ထပ် nucleus အသစ်တွေဖြစ်တဲ့အတွက်ကြောင့်အသစ်တစ်ခုဖြစ်လာတဲ့အခါမှာအောင်းတစ်ခုကမရှိတော့ဘူးငါကဟောင်းပြတ်သွားပြီဒါကြောင့်အဖြစ်ပြက်1 event per second သူ့ကိုမှဘယ်သူကိုဂုဏ်ပြုမလဲ radioactivity ကိုစတင်တွေ့ရှိခဲ့သောပုဂ္ဂိုလ်ကိုဂုဏ်ပြုပြီးတော့1 event per second ကို1 per quarter SI မှာသို့သောလက်တွေ့မှာဒီ radiation ထွက်တဲ့နှုန်းတွေကအလွန်များတဲ့အတွက်ကြောင့်ပုံမကြီးမားတဲ့ larger unit များကိုသုံးပါတယ် mega per quarter နဲ့ giga per quarter လို့ဖြစ်ပါတယ် mega per quarter ကတော့သူက10 to the power 6 event per second သို့မဟုတ်10 to the power 6 per quarter ရှိပြီးတော့ giga ကတော့10 to the power 9ဖြစ်ပါတယ်သူတို့ထက်ပိုကြီးတဲ့ unit ကတော့ Curie ဖြစ်ပါတယ်1 Curie သည်37 giga per quarter သို့မဟုတ်3.7 into 10 to the power 10 event per second လို့ပဲဖြစ်ပါတယ်ဒါတွေက activity နဲ့ပတ်သက်ပြီးတော့သူ့ရဲ့ definition နဲ့သူ့ကိုတိုင်းတာရမှာအသုံးပြုတဲ့ unit များဖြစ်ပါတယ်နောက်တစ်ခုက activity နဲ့ပတ်သက်ပြီးသိရမယ်ဟာကဒီ radioactive element တွေကနေဖြစ်နေတဲ့ radiation ဟာနော်သူက temperature ပြောင်းရင်မပြောင်းပါဘူးဒါကြောင့်မလို့ the activity of rate of decay is not affected by temperature ပေါ်မှာမူမတည်ဘူးအဲ့လိုပြောတာဖြစ်ပါတယ်အဲ့တော့သူက temperature ပေါ်မှာမူမတည်ဘဲနဲ့ဘယ်ပေါ်မှာပဲမူတည်လို့ဆိုရင်ဒီ atom အမျိုးအစား radioactive atom အမျိုးအစားသူ့ရဲ့သဘာဝပေါ်မှာပဲမူတည်တာဖြစ်ပါတယ် but it is characteristics of radioactive atom which is described by its lifetime ဒီ atom ရဲ့သက်တမ်းဝက်လို့ခေါ်တဲ့ lifetime ပေါ်မှာပဲမူတည်ပါတယ်အဲ့တော့ lifetime နည်းလေလေ activity ကများလေလေပါအဲ့တော့ lifetime နည်းလေလေ activity များလေလေဆိုတာဘာကိုဆိုလိုတာလဲအဲ့တော့သူ့ရဲ့ half life နဲ့တွဲတာဖြစ်ပါတယ်အဲ့တော့ဒီ radioactive symbol သေးသေးလေးတစ်ခုမှရှိတဲ့ atom ရေတွက်ကအများကြီးရှိမှာဖြစ်ပါတယ်အဲ့တော့သူ့ကိုတိုင်းတဲ့အခါမှာသူ့ရဲ့ lifetime ကိုဒီ statistical စီးရင်စုပညာအရာသူ့ကိုဒီထဲမှာရှိတဲ့ atom ရေတွက်တဝက်တိကွဲကြေသွားရင်ကြာတဲ့အချိန်ကိုထို radioactive elements ရဲ့ half life သက်တမ်းဝက်လို့ခေါ်မှာဖြစ်ပါတယ်အဲ့တော့ဒီမှာတကယ်လို့သာသူက half life သက်တမ်းတိုတယ်ဆိုလို့ရှိရင်သူကအချိန်တိုအတွင်းမှာပဲသူကဘဝပြောင်းပြီးတော့နောက်ထပ်အသစ်ဖြစ်မှာဖြစ်ပါတယ်အဲ့ဒါဆိုရင်သူက radiation များပါတယ် activity ကလည်းများလာမှာဖြစ်ပါတယ်အဲ့တော့ဒီမှာဖော်ပြတာကဒီ half life သက်တမ်းဝက်တိုးလေး activity ကများလေပြောင်းပြန်ချူတူတာဖြစ်ပါတယ်သူကဒီ activity ဟာ temperature ပေါ်မှာလုံးဝမူမတည်ဘူးဆိုတဲ့အချက်ကလေးကိုဖော်ပြထားတာဖြစ်ပါတယ်အဲ့တော့ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဒီမှာအသစ်ဖြစ်လာတဲ့ half life သက်တမ်းဝက်ဆိုတာကိုစဉ်းစားပါမယ်အဲ့တော့ radioactive element တစ်ခုရှိတယ်ဆိုပါသူကဒီတိုင်းမနေပါဘူးသူက unstable ပါ stable မဖြစ်ပါဘူးသူက alpha beta gamma တွေကို radiation တွေကိုထုတ်လွှတ်ပြီးတော့နောက်ထပ် nucleus အသစ်တွေဖြစ်လာမှာဖြစ်ပါတယ်အဲ့လိုဖြစ်သွားတယ်ဆိုတော့ဘဝပြောင်းသွားတာဖြစ်ပါတယ်အဲ့သူ့ရဲ့ဘဝသက်တမ်းကိုအချိန်နဲ့တိုင်းမှာဖြစ်ပါတယ်အဲ့တော့သူကဒီမူလရှိတဲ့ atom မှာဒီ radioactive atom အလုံးပေါင်း1သန်းရှိတယ်ဆိုပါစို့အဲ့1သန်းကဒီတိုင်းမနေ radiation တွေထွက်ပြီးတော့သူကနောက်ထပ်အသစ်တွေ X ဆိုတာ Y ဖြစ်ပြောင်းသွားတယ်အဲ့လိုပြောင်းတဲ့အခါမှာသူကအရေးအတွက်တဝက်တိဘဝပြောင်းသွားရင်ကြာတဲ့အချိန်ကိုထို
element ရဲ့ half life သက်တမ်းဝက်လို့ခေါ်တာဖြစ်ပါတယ်ဒါကြောင့်မလို့ it is defined as the time သူကအချိန်ပဲဖြစ်ပါတယ်ဘယ်အတွက်ကြာချိန်လဲဆိုရင် for half of the atoms in radioactive symbols to decay radioactive နမူနာပစ္စည်းလေးတစ်ခုရဲ့ကနေပြီးတော့atom အရေးအတွက် half of the atoms တဝက်တိတိ decay radiation ထွက်ပြီးတော့ကွဲကြေသွားရင်ဘဝပြောင်းသွားရင်ကြာတဲ့အချိန်ကို half life ခေါ်တာဖြစ်ပါတယ်ဒါကြောင့် half life ရဲ့ unit ဒီသူက define as the time အချိန်ပဲဖြစ်တယ်လို့ပြောတဲ့ကြောင့်အချိန်ရဲ့ unit တွေဖြစ်ပါမယ်အချိန်ရဲ့ unit တွေဆိုတော့ဘာတွေဖြစ်မလဲ second ကစပြီးတော့ second တဲ့ပိုသိသေးငယ်တဲ့ကောင်တွေကတော့ millisecond တို့ microsecond တို့ဖြစ်မှာပေါ့ second တဲ့ပိုပြီးတော့ကြားလာတဲ့အချိန်တွေကတော့သူကminutes to hours တို့နောက်ပြီးလို့ရှိရင် days တို့ months တို့ years တို့စသဖြင့်ဖြစ်နိုင်ပါတယ်အဲ့တော့ဒီနေ့ကမ္ဘာပေါ်မှာသဘာဝအတိုင်းရှိနေတဲ့ radioactive ဒီ substance element တွေရဲ့ half life ကအလွန်ရှည်ပါတယ်ဘာလို့လဲဆိုရင်ကမ္ဘာကြီးဖြစ်တည်ခဲ့တာကြာပြီဖြစ်ပါတယ်အဲ့တော့အဲ့ဒီအချိန်မှာတကယ်လို့သာ half life တိုးတဲ့ကောင်ကြီးရှိခဲ့မယ်ဆိုရင်ကမ္ဘာကြီးရဲ့သက်တမ်းအရသူတို့ဒီကမ္ဘာပေါ်မှာမကြံတော့ပါဘူးသူတို့ဒီ decay ဖြစ်သွားပြီးသားပဲဖြစ်ပါလိမ့်မယ်အဲ့တော့အခုချိန်ထိရှိနေတယ်ဆိုတဲ့ဟာတွေကသူတို့ရဲ့ half life ကရှည်လျားတဲ့ကောင်တွေကပဲဒီချိန်ထိသဘာဝအတိုင်းတွေ့ရတာဖြစ်ပါတယ်အဲ့ဒါဆိုရင်သက်တမ်းတိုတဲ့ half life တိုတဲ့ဒီ radioactive elements တွေကဘယ်ကရနိုင်တာလဲရှေ့မှာပြောခဲ့ပြီးသားပြီသူတို့ကိုဒီဘာနဲ့လုံနိုင်လဲဆိုရင် nuclear reactor တို့ cyclotrons တို့ other accelerators ဒါတွေနဲ့ဖန်တီးပြုလုပ်တာတွေက half life တိုတာများဖြစ်ပါတယ်အဲ့တော့ဒီ half life ပေါ်မှာမူတည်ပြီးတော့ဒီ radiation ထွက်တဲ့နှုန်း radioactive atom တွေရဲ့အရေးအတွက်သူတို့ကိုစဉ်းစားမယ်ဆိုရင်သူတို့ရဲ့သဘာဝသည်ထက်ညွှန်းကိန်းသဘာဝရှိပါတယ်ဒါ exponential nature of radioactive decay လို့ခေါ်ပါတယ်ဒီနုမြူသတ္တိကြွပြီးတော့ကွဲကြေသွားခြင်းဖြစ်စဉ်မှာသူ့ရဲ့ဖြစ်စဉ်ကအမြင့်ပြောင်းတိုင်းမဟုတ်ပါဘူးသူကထက်ကိန်း exponential nature ရှိပါတယ်အဲ့တော့ဒါလေးကိုစဉ်းစားကြည့်မယ်ဆိုဒါလေးကဒီ graph လေးဆွဲကြည့်ပါမယ်အဲ့တော့ graph ရဲ့ y ဝင်ရိုးမှာ numbers of atoms of radioactive symbol မူလရှိတဲ့ဒီ radioactive နမူနာလေးထဲမှာပါတဲ့ atom အရေအတွက်ကို y ဝင်ရိုးမှာထားတာဖြစ်ပါတယ်ပြီးရင် x ဝင်ရိုးမှာကြာချိန် time t ကိုထားတာဖြစ်ပါတယ်အချိန်ကြာလာတဲ့အမျှဒီငကိုရှိတဲ့ atom တွေဟာသူက decay ဖြစ်ပြီးတော့နောက်ထပ်အသစ်တွေဖြစ်လာမှာဖြစ်ပါတယ်ဒါ radiation အရာသူတို့ထဲကနေ alpha beta gamma တွေထွက်ပြီးတော့အသစ်များဖြစ်ပေါ်လာမှာဖြစ်ပါတယ်အဲ့ဒါဆိုရင်အချိန်ကြာလာတဲ့အမျှဒီမူလရှိတဲ့ numbers of atoms of radioactive symbol ဆိုသည်တဖြည်းဖြည်းလျော့နည်းလာမှာဖြစ်ပါတယ်အဲ့တော့သူတို့လျော့နည်းလာတဲ့သဘာဝကိုပေါ်ပြတာဒီအချိန်နဲ့လိုက်ပြီးပြောင်းလဲတဲ့ဒီ graph လေးကို exponential nature ရှိနေတဲ့အတွက်ကြောင့်သူကို exponential nature of radioactive decay လို့ခေါ်ဆိုတာဖြစ်ပါတယ်အဲ့တော့ဒါလေးကထက်ကိန်းသဘာဝရှိတယ်ဆိုတာကိုစဉ်းစားကြည့်လို့ရပါတယ်အဲ့တော့ဒီမှာအစအဆုံး time t ညီမျှခြင်း0 y ဝင်ရိုးပေါ်မှာရှိပါတယ် y ဝင်ရိုးကဒီ x ဝင်ရိုး t ညီမျှခြင်း0မှာရှိတာပါအဲ့တော့ဒီမှာမူလရှိတဲ့ radioactive နမူနာလေးတစ်ခုရ1 gram ရှိတယ်အဲ့တော့ atom အရေအတွက်နဲ့ပေါ်ပြမယ်အစားသူကများပြားလို့ gram နဲ့ပေါ်ပြမှာဖြစ်ပါတယ်အဲ့တော့1 gram ရှိတယ်ဆိုပါစို့အချိန်ကြီးကြာလာတယ်ဘယ်လောက်ကြာတော့၎င်း radioactive ဒီ symbol ဈေးမှာရှိနေတဲ့ half life တစ်ခုကြာ half life တစ်ခုဆိုတော့သူရှိခြင်းတော့ရှိမှာဖြစ်ပါတယ်သူကတစ်နှစ်ဖြစ်ခြင်းလည်းဖြစ်မယ်နှစ်နှစ်ဖြစ်ခြင်းဖြစ်မယ်တစ်လဖြစ်ခြင်းဖြစ်မယ်တစ်ရက်ဖြစ်ခြင်းဖြစ်မယ်နှစ်ရက်ဖြစ်ခြင်းဖြစ်အဲ့တော့သူ့ရဲ့ဒီမှာရှိတဲ့ကောင်ကိုသူ့ရဲ့ 1t half ကြာတယ်ဆိုလို့ရှိရင်သူဒီ definition အရတဝက်ဒီ decay ကွဲကြေသွားပါပြီ it is defined as the time for half of the atoms in radioactive symbols to decay ဒီလိုပြောထားတဲ့အတွက်ကြောင့် 1t half ကြာသွားတဲ့အချိန်မှာသူဒီ1 gram မရှိတော့ဘူးသူကမူလရှိတဲ့1 gram တွေကနေတဝက်က decay ဖြစ်ပြီးတခြားတစုံတရာဖြစ်သွားပါပြီဒါကြောင့်မို့လို့သူ့ရဲ့အချိန် 1t half ကြာတဲ့အချိန်မှာသူ့ရဲ့ကြံရှိသောအရေအတွက်ဒီ half gram ပဲဖြစ်ပါလိမ့်မယ်ဒါကြောင့်မို့လို့ဒီကနေပြီးတော့ဒီ 1t half နဲ့သူ့ရဲ့1 gram ရဲ့တဝက် half gram လို့ဆုံရာနေရာလေးမှာမှတ်ပြီးတမတ်မှတ်ပါမယ်အဲ့ဒါပြီးနောက်ထပ်ပြီးတော့ 1t half ထပ်ကြာစုစုပေါင်းကြာရင်ကပထမ 1t half ရဲ့နောက်ဒုတိယ 1t half ရဲ့နှစ်ခုပေါင်းလို့ရှိရင် 2t half ကြာသွားမှာပဲ 2t half ကြာသွားပြီဆိုရင်အဲ့တော့ 1t half မှာရှိတာက half gram ပဲရှိတော့တယ်ဆိုတော့သူက definition ကအဲ့ဒီထက်ကတဝက်ထပ်ပြီးတော့ decay ဖြစ်ရအောင်မှာဖြစ်ပါတယ်တဝက်ထပ်ပြီး decay ဖြစ်မယ်ဆို
half ရဲ့တဝက်သည်သူသည် 1/4 ပဲရှိပါမယ်ဒါကြောင့်မို့လို့ဒီကနေပြီးတော့ graph မှာ 1/4 gram ရှိတဲ့နေရာနဲ့ 2t half ကြာတဲ့နေရာလေးကိုအမှတ်ကလေးတစ်မှတ်မှတ်လိုက်မှာဖြစ်ပါတယ်ထိုနည်း၎င်းပဲသူက 3t half ကြာသွားမယ်ဆိုရင်တော့ 1/4 ရဲ့တဝက်ဖြစ်တဲ့ 1/8 ပဲကျန်ရှိမှာဖြစ်ပါတယ်အဲ့တော့ဒီနှစ်ခုစုံတဲ့နေရာမှာနောက်ထပ်အမှတ်လေးတစ်မှတ်မှတ်ပြီးတော့ဒါတွေကို graph ဆွဲရင် graph ကအခုပုံမှာမြင်တွေ့ကြရတဲ့အတိုင်း straight line မဟုတ်ပါဘူးသူက exponential graph တစ်ခုဖြစ်ပါတယ်ဒါ negative exponential graph သူကတဖြည်းဖြည်းနဲ့ယော့သူယော့တဲ့ကောင်ကမြင်းပြောင်နဲ့ယော့တာထက်ကိန်းနဲ့ယော့တာဖြစ်ပါတယ်အဲ့တော့ဒါကြောင့်မလို့ဒါလေးကိုဒီ graph လေးကို exponential nature of radioactive decay အဲ့တော့သူကထက်ကိန်းနဲ့ယော့တဲ့အတွက်ကြောင့်အဲ့တော့ time t မှာရှိတဲ့အချိန် time t မှာကြန့်ရှိမဲ့မူလ atom အရေးအတွက် nt is equal to ဒီမူလရှိတဲ့ n0 ကိုဘာနဲ့မြောက်ရမှာလဲဆိုတဝက်ကြာသွားတဲ့အချိန်ရဲ့အပိုင်းတွေနဲ့ပြောက်အောင်မှာဖြစ်ပါတယ်ဒါကြောင့်မို့ nt is equal to n0 into half to the power n ပြောတာဖြစ်ပါတယ်ဒီနေရာမှာ n ဆိုတာကတော့ဘာကိုဆိုလိုတာလဲဆိုရင် n ဆိုတာကကြာချိန်ကိုဒီ radioactive symbols ရဲ့သက်တမ်းဝက်နဲ့စားတဲ့အစပဲဖြစ်ပါတယ်ဒါကြောင့် where n0 is equal to non mass of atom time t is equal to 0မူလစရင်ရှိတဲ့ atom ရေးအတွက် initial atom numbers ပဲဖြစ်ပါတယ်အဲ့ဒါပြီး nt ကတော့အချိန်တိုင်း t ကြာတဲ့အချိန်မှာကိုသိကျင်တဲ့ non mass of atom မှာပြီးရင်ဒီနေရာမှာဒီ equation ထဲမှာပါတဲ့ n ဆိုတာလေးကကြာချိန်နဲ့ဒီသက်တမ်းဝက်တို့ရဲ့အစပဲဖြစ်ပါတယ် therefore n is equal to t divided by t half လို့ရေးတာဖြစ်ပါတယ်အဲ့တော့ဒါလေးတွေသိပြီးပြီဆိုရင်တော့ normal atom တစ်ခုမှာ non mass of electron သူကအနှုတ်လျက်စစ်ဆောင်ပါတယ် is always equal to the non mass of proton proton အရေးအတွက် proton တွေကတော့အပေါင်းလျက်စစ်ဆောင်သူတို့နှစ်ခုရဲ့အရေးအတွက်က atom က normal stage မှာရှိရင်တော့အမြဲတမ်းတူပါတယ်တူတယ်ဆိုရင်သူ့ရဲ့ net charge က0ပဲဖြစ်ပါတယ်ဒါပေမဲ့အဲ့ဒီလိုမဟုတ်ဘဲနဲ့အကြောင်းတစ်စုံတစ်ရာကြောင့်ဒီထဲမှာရှိတဲ့ non mass of atoms တဲ့ non mass of proton နဲ့အရေးအတွက်ချင်းမတူတော့ဘူးဆိုပါစို့မတူတော့ဘဲနဲ့ atom ဒီ electron တစ်လုံးပိုသွားမယ်ဆိုရင်သူ့ရဲ့ charge ကသူက zero net charge မဟုတ်တော့ဘဲနဲ့ positively charge ဖြစ်သွားပါမယ်သို့ဒီမို့ electron အရေးအတွက်က proton အရေးအတွက်တဲ့လျော့နေသွားမယ်ဆိုရင်တော့သူ့ရဲ့ net charge ဒီ positive charge ဖြစ်သွားမှာဖြစ်ပါတယ်အဲ့ဒါမျိုးဖြစ်သွားပါတာမန်အားဖြင့်ဒီလိုပဲရှိပါတယ်သို့သောတချို့ဒီနေရာမှာသူတို့အရေးအတွက်မတူတာကိုတွေ့ရတာရှိပါတယ်အဲ့ဒါတွေကိုဘာလို့ခေါ်မှာလဲဆိုရင် proton အရေးအတွက်ကွဲနေတာisotopes လို့ခေါ်မှာပဲဖြစ်ပါတယ်အဲ့တော့ isotopes ဆိုတာဘာလဲအဲ့တော့ isotopes are the atoms of the same element သတိထားပါ same element တူညီသောဓာတ်စဉ်ရဲ့ atom များဓာတ်စဉ်တစ်မျိုးတည်းပဲဖြစ်ပါတယ်ဒီဓာတ်စဉ်တစ်မျိုးတည်းရဲ့ atom မှာဒါပေမဲ့သူတို့မှာ have different masses ဘာမတူဘူးဆိုရင်သူတို့မှာဓာတ်ထုမတူဘူးလို့ဆိုလိုတာဖြစ်ပါတယ်အဲ့တော့ element တူရင်ဒီဖြစ်သောကပြောခဲ့တဲ့ electron proton neutron ရေးအတွက်ဘယ်လိုရှိမလဲနော် element တူတယ်ဆိုရင်သူက atomic number တူပါတယ် atomic number atom အဆင့်တူတယ်ဆိုရင် atomic number ဆိုတာကျောင်းသားများသိပြီးသားဖြစ်တဲ့ non mass of proton ပဲဖြစ်ပါတယ်အဲ့တော့အဲ့ဒါဆိုလို့ရှိရင် element တူရင် non mass of proton ကတူးနေမှာဖြစ်ပါတယ်ဒါပေမဲ့ different masses အဲ့တော့ atom တစ်ခုမှာရှိတဲ့ဓာတ်ထုအများစုကဘယ်မှာရှိတယ်လဲဒါရှေ့မှာသင်ကြားပြီးသားပါ nucleus ထဲမှာရှိပါ electron ကအလွန်ပေါ့လို့သူ့ကိုထည့်မစဉ်းစားပါဘူးအဲ့ဒါဆိုလို့ရှိရင်ဒီ atom မှာရှိတဲ့ဒီ same element မှာရှိတဲ့ atom တွေဟာ proton တူပြီးတော့ nucleus ထဲမှာရှိတဲ့တခြားမတူတာပါရှိလို့ neutron မတူတာဖြစ်ပါတယ်ဒါကြောင့်မို့လို့ isotope ဆိုတာသူတို့ဟာဒီ atom mass တူတဲ့ same element မှာဖြစ်တဲ့ non mass of proton ရေးအတွက်တူတယ်ဒါပေမဲ့မတူတာကတော့ mass number သို့ဒီမို့ neutron အရေးအတွက်မတူတာတွေဖြစ်ပါတယ်ဒါကြောင့်မို့လို့ဒီဟာတွေအားလုံးကိုတို့လိုရှင်းရှင်းလေးဖြစ်အောင်သင်ဥစ္စာက isotopes are atoms of the same element isotope များသည်တူညီသောဓာတ်စဉ်တစ်ခုတည်းရဲ့ atom များဖြစ်ကြတော့လည်းပဲ they have different masses သူတို့မှာဓာတ်ထုများမတူကြတာတွေကို isotopes လို့ခေါ်မှာဖြစ်ပါတယ်အဲ့တော့ဒီမှာ isotope နမူနာအနေနဲ့သင်ဥစ္စာကပေးတဲ့ပထမတစ်မျိုး copper isotopes ကျင်းဒီသူတို့ isotope တွေကိုပြောပါအဲ့တော့ copper
isotopes တွေကိုပြောမယ်ဆိုရင်ဒီ isotope တွေက same element ဖြစ်ရမှာဖြစ်ပါတယ် same element ဖြစ်ရမယ်ဆိုတဲ့အတွက်ကြောင့်သူတို့မှာဘာတူမလဲဆိုရင်ဒီ chemical သင်္ကေတဖြစ်တဲ့ copper ဆိုတာတူရပါမယ်ပြီးရင် atom mass 29ဒါတွေကဘာကိုဆိုလိုတာလဲဒီအထိကတော့ဒီ atom တွေနှစ်ခုဟာသူက same element ဒီ copper atoms တွေပဲဖြစ်ပါတယ်သူတို့ဟာတူညီတူပါတယ်29ကြီးပါပဲ CU ကြီးပါပဲဒါပေမဲ့ that have different masses ဓာတုမတူဘူးဆိုတော့သူ့ကိုဖော်ပြတဲ့ mass number မတူဘူးဖြစ်ပါတယ်အဲ့တော့ဒီမှာကြည့်မယ်ဆိုရင်ပထမ isotope က 29Cu63 mass number 63ရှိပါတယ်ဒုတိယကောင်က 29Cu65 ဒါတွေဟာ copper isotope များဖြစ်ပါတယ်သူတို့သည် same element များဖြစ်ပါတယ် copper ကြီးပါအဲ့တော့ atom mass 29ကြီးပဲဖြစ်ပါတယ် proton ရေအတွက်က29လုံးကြီးပါတယ်သို့တော့ different masses mass မတူပါဘူး63နဲ့65အဲ့တော့ဘာလို့အဲ့လိုကွဲသွားတာလဲ nucleus ထဲမှာပါတဲ့ပထမကောင်ရဲ့ neutron ရေအတွက်နဲ့ဒုတိယကောင်ရဲ့ neutron ရေအတွက်မတူတော့ပါဘူးအဲ့ဒါကြောင့်သူကဓာတုကွဲပြားသွားတာဖြစ်ပါတယ်အဲ့တော့နောက်တစ်ခုနမူနာပေးတာကတော့ hydrogen isotopes တွေအကြောင်းကိုပေးမှာဖြစ်ပါတယ်အဲ့တော့ဒီမှာ different mass မတူတာကိုပြောတာပါ hydrogen isotopes တွေကိုပြောတဲ့အခါမှာဒါ same element ဖြစ်ရမယ်ဆိုတော့ဒီမှာ hydrogen isotopes 3ခုကိုဖော်ပြမှာဖြစ်ပါတယ်3ခုစလုံးဟာ same element ဖြစ်ရမှာဖြစ်တော့ 1H1 နေဖြစ်ပါမယ်ပထမတစ်ခုကလည်း 1H1 ဒုတိယတစ်ခုကလည်း 1H1 တတိယတစ်ခုကလည်း 1H1 ပါသို့တော့သူတို့က different mass မတူပါဘူးဒါကြောင့်ပထမ isotope ကိုမှာရှိတဲ့ mass number က1ဖြစ်လို့ 1H1 ပါဒုတိယကောင်ကတော့သူက mass number မတူတော့ပါဘူး 1H2 ဖြစ်ပါမယ်တတိယကောင်က 1H3 ပါအဲ့တော့ဒါလေးတွေကဘာဖြစ်လို့အခုလိုကွဲပြားသွားတာလဲအဲ့တော့ဒီလိုကွဲပြားတာတွေကိုသူကတကယ်တမ်းကတော့ပထမတစ်ခုကိုသူက proton nucleus ထဲမှာ proton တစ်လုံးနဲ့ပဲပါလို့ nucleon တစ်လုံးနဲ့ပဲရှိ nucleus ထဲ proton တစ်လုံးနဲ့ပဲရှိတယ်သူက protein လို့ခေါ်မှာဖြစ်ပါတယ် protein atom ပေါ့နောက်တစ်ခုကတော့သူက nucleus ထဲမှာ proton တစ်လုံးအပြင် neutron တစ်လုံးမှာပါလာဒါကြောင့် 1H2 2ဖြစ်သွားသူကနှစ်ခုရှိလို့ deuterium လို့ခေါ်မယ်နောက်ဆုံးတစ်ခုကတော့သူကသူ့ရဲ့ nucleus ထဲမှာ proton တစ်လုံးနဲ့ပါတော့လည်းပဲ neutron နှစ်လုံးရှိနေတာဖြစ်ပါတယ်ဒါကြောင့်သူ့ကို tritium atom လို့ခေါ်မှာဖြစ်ပါတယ်အဲ့တော့ဒါတွေရဲ့ပုံလေးကိုအခုဒီမှာကြည့်မယ်ဆိုရင်ဒီမှာ electron တွေတော့ထည့်ဆွဲမထားပါဘူးအဲ့တော့သူကဒီ nucleus ထဲမှာပဲပြောင်းလဲတာဖြစ်တဲ့အတွက်ကြောင့်ပထမတစ်ခုမှာအဝါရောင်လေးဒါ 1H1 မှာသူက proton တစ်လုံးနဲ့ပဲပါပါတယ်နောက်ဒုတိယတစ်ခုကတော့သူကဒီမှာအဝါရောင် proton လေးအပြင်လိမ္မော်ရောင် neutron လေးတစ်လုံးမှာပါလာပါပြီသူက 1H2 deuterium atom ရဲ့ nucleus ဖြစ်ပါတယ်အဲ့ဒါပြီးရင်နောက်ဆုံးတစ်ခုကတော့အဝါရောင် proton တစ်လုံးအပြင်လိမ္မော်ရောင် neutron နှလုံးပါလာလို့3လုံးပါလို့ tritium atom ရဲ့ nucleus တို့ပဲဖြစ်ပါတယ်အဲ့ဒါတွေပြီးရင်သင်ရိုးစာအုပ်ကကျောင်းသားများကိုနောက်ထပ်ပေးတဲ့နမူနာတစ်ခုကတော့ uranium isotopes တွေဖြစ်ပါတယ်အဲ့ uranium isotope uranium က element တစ်မျိုးပဲဖြစ်ပါတယ်အဲ့သူ့ရဲ့atom mass က92ဖြစ်ပြီးတော့သူ့ရဲ့သင်္ကေတကတော့ U ပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီ uranium isotope တွေကိုဖော်ပြတဲ့အခါမှာပထမတစ်ခု 92U နောက်တစ်ခုဒါတွေအားလုံးက same element တွေဖြစ်လို့ 92U ရေးပါတယ်သို့သောအပေါ်မှာရှိတဲ့ mass number တူလို့မရပါဘူး isotopes are different masses လို့ပြောတာပါပထမ isotope နဲ့ mass number က234ပါနောက်တစ်ခုက uranium 235နဲ့နောက်ဆုံးတစ်ခု uranium 238တို့ဖြစ်ပါတယ်အဲ့တော့ဒါတွေကိုဖော်ပြတဲ့အခါမှာဘယ်ပုံစံနဲ့ဖော်ပြတာလဲဆိုရင်သူကဒီမှာ ZHA ဆိုတဲ့ပုံစံနဲ့ဖော်ပြတာဖြစ်ပါတယ်ဒီနေရာမှာ Z ကတော့ atomic number ဖြစ်ပြီးတော့ H ကတော့ element name ပါအပေါ်မှာရှိတဲ့ A ကဘာကိုဖော်ပြလဲ mass number ကိုဖော်ပြတဲ့ပုံစံပဲဖြစ်ပါတယ်အဲ့တော့ဒီမှာထပ်ကြည့်မယ်ဆိုရင်အဲ့တော့ဒီမှာရှိတဲ့အမြဲတမ်း atomic number ထက်ဘယ်သူကပိုကြီးလို့ဆိုရင် mass number ကပိုပြီးတော့ကြီးတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီမှာရှိတဲ့ proton အရေအတွက် neutron အရေအတွက်နှစ်ခုပေါင်းကိုမှဘာလို့ခေါ်တာလဲဆိုရင်သူ့ကို mass number လို့ခေါ်တာဖြစ်ပါတယ် atomic number ကတော့သူက proton တစ်လုံးနဲ့ပဲပါတဲ့အတွက်ကြောင့်သူကသေးငယ်တာဖြစ်ပါတယ်အဲ့တော့ဒါကဒီ elements တွေကိုဖော်ပြတဲ့သင်္ကေတလေးပဲဖြစ်ပါတယ်အဲ့တော့ဒီကနေနောက်တစ်ခုဘာသိနိုင်လို့ဆိုရင် isotope of a same element တူညီတဲ့ဓာတ်စဉ်တစ်ခုတည်းရဲ့ isotope များဟာ have the same chemical properties တူကြတယ်လို့ဆိုလိုတာပါအဲ့တော့ဘာဖြစ်လို့ chemical properties တူတာလဲ
ဓာတ်စဉ်တစ်ခုလေးရဲ့ isotopes တွေဆိုလို့ရှိရင်သူတို့ဒီဓာတ်စဉ်တစ်ခုလေးဖြစ်တဲ့ကြောင့် numbers of proton တူညီမှာဖြစ်ပါတယ် numbers of proton တူတယ်ဆိုရင် normal atom တစ်ခုမှာရှေ့မှာပြောခဲ့ပါတယ် electron ရေအတွက်နဲ့ proton ရေအတွက်နဲ့တူတယ်ပြောတဲ့အတွက်ကြောင့်သူတို့ဟာ isotope အပေါ်မှာကြည့်မယ်ဆိုရင်ဥပမာ copper 63Cu နဲ့ 65Cu ဒီနှစ်ခုဟာသူတို့ဟာ isotope တွေဖြစ်ပါတယ်သို့သော်သူက same element အဲ့တော့သူ့မှာပါတဲ့ proton က 29Cg ပဲဖြစ်တယ် electron ကလည်း 29အဲ့တော့ chemical properties တွေကိုဆုံးဖြတ်တာကသူတို့မှာရှိတဲ့ဒီ electron အရေအတွက်နဲ့ဆုံးဖြတ်တာဖြစ်ပါတယ်ဒီ electron အရေအတွက်ရှိတဲ့အတိုင်းဘာလို့ရတော့ဆိုရင်ဒါ essential electronic structure သင်ပါလိမ့်မယ်အဲ့ဒီကမှတစ်ဆင့် periodic table ကိုရောက်တဲ့အခါမှာသူတို့ရဲ့ concept တို့သည် periodic table ကလည်းသူ့ရဲ့ essential electronic structure အတိုင်း group တွေခွဲပြီးရေးဆွဲထားတာဖြစ်တဲ့အတွက်ကြောင့်သူတို့သည်တစ်ခုတည်းအတွက်ဆိုရင်တော့သူက structure သည်ပြောင်းလဲခြင်းမရှိပါဘူး concept တူမှာဖြစ်ပါတယ်ဒါပေမဲ့လည်းပဲသူကဘာ isotope ဖြစ်လာတဲ့အခါမှာဘာမတူတာလဲဆိုရင်အပေါ်မှာရှိတဲ့ mass မတူပါဘူး mass မတူဓာတ်ထုမတူတော့ပါဘူးဓာတ်ထုမတူတာနဲ့ယူပဗေဒဆိုင်ရာ concept တီများသည်ပြောင်းလဲသွားမှာဖြစ်ပါတယ်ဒါကြောင့်မို့လို့ isotope of the same element have the same chemical properties but different physical properties ဒီနေရာမှာ isotopes have the same chemical properties လို့မရေးသင့်ပါဘူးအဲ့တော့ isotope of same element ဖြစ်ရပါမယ်အပေါ်မှာနမူနာသုံးခုရှိပါတယ်အပေါ်ဟာတွေက isotope တွေကြီးပဲပြောပါတယ် copper isotope နဲ့ hydrogen isotope same element မဟုတ်ပါဘူး isotope တော့ဖြစ်ပါတယ်သူတို့မှာ chemical properties လုံးဝမတူပါဘူးအဲ့တော့ copper ဆို copper ကြီးမှာ63နဲ့65သူတို့က chemical property တူတယ် physical property မတူဘူးထိုနည်းတူပဲ hydrogen 1h1 1h2 1h3 protium deuterium tritium ဒါတွေအားလုံးရဲ့ chemical properties တူတယ်သို့သော physical properties ကတော့ကွဲပြားနေတာဖြစ်ပါတယ်ဒါတွေသိပြီးပြီဆိုရင်တော့အဲ့တော့သူတို့ဘာဖြစ်လို့အဲ့လိုဖြစ်ရတာလဲဆိုရင် because of the difference in mass အဲ့တော့ physical properties မတူပါခြင်းသည်ဓာတ်ထုမတူတဲ့အတွက်ကြောင့်ဖြစ်တယ်လို့ပြောတာဖြစ်ပါတယ်အဲ့တော့ဒါတွေပြီးပြီဆိုရင်တော့ဒီအပိုင်းလေးနဲ့သက်ဆိုင်တဲ့သင်ရိုးစာအုပ်မှာပါတဲ့ exercise တချို့ကိုရှင်းပြသွားမှာဖြစ်ပါတယ်ပထမဦးဆုံး exercise ကတော့ exercise number 22ပဲဖြစ်ပါတယ်22ကပထမနံပါတ် A မိကုံးက what is radioactivity နည်းမူသတ္တိကြွခြင်း radio သတ္တိကြွခြင်းဆိုသည်မှာဘယ်နည်းလို့မေးတာဖြစ်ပါတယ်နံပါတ် B ကတော့ who discovered radioactivity radioactivity ကိုဘယ်သူကများတွေ့ရှိခဲ့တာပါလဲပြီးရင်နံပါတ် C what are the properties of alpha betas and gamma rays alpha beta နှင့် gamma rays တို့၏ဂုဏ်သတ္တိများသည်မည်သည်တို့ဖြစ်ကြသည်ဒီကိုမေးတာဖြစ်ပါတော့တစ်ခုချင်းဖြေပါနံပါတ် A radioactivity ဆိုတာဘာလဲဒါသိပြီးသားဖြစ်ပါတယ်သူက atom တို့ရဲ့ nucleus ထဲက alpha beta gamma လို့ခေါ်တဲ့ rays တွေတချို့တစ်ဝက်သို့မဟုတ်အကုန်လုံး emit ထုတ်လွှတ်လိုက်ခြင်းထွက်ပေါ်လာခြင်းပဲဖြစ်ပါတယ်ဒါကြောင့် radioactivity ကို emissions of some or all of alpha beta and gamma rays from the nucleus of an atom is called radioactivity ဒီလိုဖြေမှာဖြစ်ပါတယ်အဲ့ဒါပြီးသူတို့ဒီ radioactivity ကိုဘယ်သူတွေ့တယ်ဆိုတော့နံပါတ်2မျိုးကမှာဒါကလည်းရှေ့မှာပြောခဲ့ပြီးသားဖြစ်ပါတယ်သူကိုတွေ့ရှိတဲ့ပုဂ္ဂိုလ်ကတော့ Becquerel Henry Becquerel ဖြစ်ပါတယ်ဒါကြောင့်မို့လို့ Henry Becquerel discovered radioactivity ဒီလိုဖြေပေးရမှာပါပြီးရင်နံပါတ် C ပါနံပါတ် C မှာ rays 3ခုဒီ radioactivity ကထွက်လာတဲ့ rays 3ခုဖြစ်တဲ့ alpha beta gamma သူတို့ရဲ့ဂုဏ်သတ္တိများကဘာတွေပါလဲလို့မေးတာဖြစ်ပါတယ်အဲ့တော့ rays 3ခုဖြစ်တဲ့ကြောင့်တစ်ခုချင်းခွဲခြားပြီးဖြေဆိုပေးမှာဖြစ်ပါတယ်ပထမတစ်ခုကတော့ properties of alpha rays အဲ့တော့သူတို့ဟာရှေ့မှာဖော်ပြခဲ့တဲ့အတိုင်းပါပဲ alpha ray consists of positively charged particles nucleus of helium atoms alpha rays တွေမှာသူကအပေါင်းလျက်ဆောင်တဲ့အမုံတွေပါတယ်သူတို့သည် helium atoms nucleus များပဲဖြစ်ကြတယ် they can be deflected by electric and magnetic fields ဒီ alpha rays တွေကိုလျှပ်စစ်သံလိုက်စက်ကွင်းများနဲ့ deflect သွေးဖယ်နိုင်ပါတယ် they have more strongly ionization power but have least penetrating power ဒီ alpha ray တွေဟာဒီ rays သုံးခုထဲမှာ ionization power အယုံဖြစ်စေနိုင်တဲ့စွမ်းအားအများဆုံးဖြစ်ပြီးတော့ penetrating power ဖောက်ထွင်းစွမ်းအားအနည်းဆုံးဖြစ်ကြပါတယ် they can be stored by a thick sheet of paper ဒီ alpha ray တွေကိုစက္ကူ
cut to develop don't be your jet or learning your apibare daga alpha race concept being beta race concept beta ray ashima pyoge visa electron beta ray consists of electrons with varying speeds beta ray electron power they carry negative charge and can be deflected by electric and magnetic field they carry negative charge beta minus ဆိုလိုတာဖြစ်မှာအကယ်၍သာ beta plus ဖြစ်ခဲ့မယ်ဆိုရင်တော့ positive charge ဖြစ်မှာပါဘာပဲဖြစ်ဖြစ်လျှက်စစ်ဆောင်တဲ့အတွက်ကြောင့်သူတို့ကို they can be deflected by electric and magnetic field သူတို့ကိုလျှက်စစ်တန်လိုက်စကွင်းများနဲ့တွေ့ဖက်နိုင်မှာဖြစ်ပါတယ်ပြီးရင် they are much ionization and they are much less ionization than alpha ray သူတို့ဒီ alpha ray နဲ့နှိုင်းစာရင်တော့ ion ဖြစ်စေတဲ့စွမ်းအားအများကြီး much less နည်းပါတယ် but more penetrating power သို့တော်လည်း proton စွမ်းအားကပိုမှာဖြစ်ပါတယ် it needs a few millimeters of aluminum to stop them အဲ့တော့ beta ray တွေကကပ်ပြားစက်ကူပြားနဲ့ရက်လို့မရပါဘူးသူက proton စွမ်းအား alpha ထက်ပိုများတဲ့အတွက်ကြောင့်သူ့ကိုရက်ဖို့ဆိုလို့ရှိရင် aluminum a few millimeter အနည်းငယ်တော့ထူမှသာရက်လို့ရမှာဖြစ်ပါတယ်အဲ့ဒါပြီး beta ray may also consist of positively charged electron or positron beta ray တွေမှာဘာလဲပါနိုင်သေးလို့ဆိုလို့ရှိရင် electron တွေအပြင်သူက positively charged electrons လို့ပြောတဲ့အပေါင်းလျက်ဆက်ဆောင်တဲ့ electron များဒီနည်းပြောရင် or positron ဆိုတဲ့အမှုံများလဲပါဝင်မှာဖြစ်ပါတယ်အဲ့ဒါပြီးနောက်တစ်ခုကတော့ gamma rays တွေရဲ့ concept တွေပါ properties of gamma rays are electromagnetic waves like light and X-rays but have much shorter wavelengths gamma ray တွေဟာတဲ့ light အလင်းရောင်ကဲ့သို့ and X-ray ကဲ့သို့အလင်းရောင်နဲ့ X-ray ကဲ့သို့ပင်လျှက်စစ်တန်းလိုက်လှိုင်းများဖြစ်ကြပါလေသို့သောဒီ gamma rays ရဲ့လှိုင်းလျာ wavelength ကတော့ရှေ့မှာခုနမူနာပြောခဲ့တဲ့ light နဲ့ X-ray တို့ရဲ့လှိုင်းလျာထက် much shorter အများကြီးပိုတိုတယ်လို့ဆိုလိုတာဖြစ်ပါတယ်အဲ့တော့ gamma ray တွေဟာသူဟာ electromagnetic ဒီ field တွေနဲ့ deflect လုပ်လို့မရပါဘူးသူက charge particle မဟုတ်လို့အဲ့ဒါပြီးရင်သူတို့ကအလွန်ပေါ်သွားတဲ့ကောင်တွေဖြစ်ပြီး energize ဖြစ်ပါဒါကြောင့်သူတို့ဒီ ionization power မှာသိပ်ပေါ်တဲ့အတွက်ကြောင့် ionization power အငယ်ဆုံးဖြစ်ပြီးတော့ penetrating power လို့ခေါ်တဲ့ proton စွမ်းအားကတော့အများဆုံးပါအဲ့တော့ gamma rays are least ionization but most penetrating power ဒီ rays သုံးခုထဲမှာ alpha beta နဲ့ gamma rays သုံးခုထဲမှာ gamma rays များဟာ ion ဖြစ်စေနိုင်တဲ့စွမ်းအား least အငယ်ဆုံးဖြစ်ပါတယ်ဒါပေမဲ့လည်းသူက most အများဆုံးဘယ်နေရာမှာအများဆုံး proton စွမ်းအား penetrating power လို့ခေါ်တဲ့ proton စွမ်းအားမှာတော့သူကအများဆုံးပဲဖြစ်ပါတယ်အဲ့တော့ their intensity is greatly reduced by several centimeter of length ဒီ gamma rays တွေရဲ့ intensity အရေးအတွက်နော်သူကိုခဲတုံးကြီးစင်တီမီတာတော်တော်များများထူတဲ့ခဲတုံးကြီးကနေသူ့ရဲ့အရေးအတွက်တော်တော်ကြာနေသွားအောင်လုံနိုင်တော်လဲပဲ but they are never completely stopped သူတို့ကိုလုံးဝရပ်သွားဖို့ဆိုတာကိုတော့မလုံနိုင်ဘူးဖြစ်ပါတယ်သူက proton စွမ်းအားအလွန်များတဲ့ rays တွေပဲဖြစ်ပါတယ်အဲ့တော့ဒါတွေဟာဒီစိုးစိုးကပြောတဲ့ exercise ရဲ့ name C မှာပါတဲ့ properties of alpha beta and gamma rays တို့ဖြစ်ပါတယ်ပြီးရင်နောက်တစ်ခုကတော့ exercise number 23ပဲဖြစ်ပါတယ်define half life of a substance ရောင်တစ်ခုရဲ့ half life ဆိုတာကို define လုပ်ပါလို့ပြောတာဖြစ်ပါတယ်ဒီနေရာမှာ substance ဆိုတာကတော့သူကဘာကိုပြောတာလဲဆိုရင် substance ကသူက radioactive substance ကိုပြောတာဖြစ်ပါတယ်အဲ့တော့ဒီသူ့ရဲ့ definition ကရှေ့မှာဖော်ပြခဲ့တဲ့အတိုင်း half life ဆိုတာ it is defined as the time for half of the atoms in radioactive samples to decay radiation ထွက်နေတဲ့ radioactive element ဆိုပြီး samples တစ်ခုထဲမှာရှိတဲ့ atom အရေးအတွက်တဝက်တိတိ decay ဖြစ်ပြီးတော့တခြား atom တွေဖြစ်ပြောင်းသွားရင်ကြာတဲ့အချိန်ကိုသူ့ရဲ့သက်တမ်းဝက် half life လို့ခေါ်တာဖြစ်ပါတယ်အဲ့ဒါပြီးနောက်တစ်ခုက exercise number 24ပဲဖြစ်ပါတယ် exercise number 24မှာ what is meant by radiant has a half life of 1620 years သူ statement လေးတစ်ခုပေးထားတယ် radiant ရဲ့သက်တမ်းဝက်နော် radiant သက်တမ်းဝက်ကဘယ်လောက်ရှိသလဲဆိုရင်နှစ်ပေါင်း1620ရှိတယ်ဒါဖော်ပြချက်လေး statement လေးဖြစ်အဲ့ဒီဖော်ပြချက်လေးကဘာကိုအဓိပ္ပာယ်ဘာလဲ what is meant by
ဒါလေးကိုအဲ့တော့ဒါလေးရဲ့အဓိပ္ပာယ်ကိုပြောမယ်ဆိုရင်ဒီမှာ radian ရဲ့ half life က1620ဆိုပြောထားအဲ့တော့အဲ့ဒါဆိုရင် half life ရဲ့ definition စဉ်းစားရမှာဖြစ် radian atom တွေဒီထဲမှာအပေါ်မှာပြောခဲ့တဲ့ radioactive symbol ဆက်နေရမှာ radian ဖြစ်သွားပြီအဲ့တော့ကြာချိန်စီ1620ကြာသွားတဲ့အချိန်မှာမူလ atom ရဲ့တဝက်တိ decay ဖြစ်သွားတယ်ဆိုလိုတာဖြစ်ပါတယ်ဒါကြောင့်သူ့ရဲ့အဖြေကို the statement means the time for half of the atoms of radium to decay is 1620 year ဒီဖော်ပြချက်ကလေး statement လေးကဘာကိုဆိုလိုသလဲဆိုရင်တဲ့ radium ထဲမှာပါတဲ့ atom အရေအတွက်တဝက်တိ half of the atoms of radium အဲ့ဒီအရေအတွက်တိ to decay ကြာသွားရင်ကွဲကြေသွားရင်ကြာတဲ့အချိန်အဲ့ဒီအချိန်ဒီနော်1620 year 1620ကြာတယ်လို့ဆိုလိုတာဖြစ်ပါတယ်နှစ်ပေါင်း1620ကြာတဲ့အချိန်မှာမူလရှိတဲ့ radium ဥပမာအဖြစ်1 gram ရှိတယ်ဆိုရင်နှစ်ပေါင်း1620မှာ1 gram မကျန်တော့ပါဘူးဘယ်လောက်ပဲကျန်မလဲဆို half gram တဝက်တိတိ decay ဖြစ်သွားပြီဘောကပြောင်းသွားကွဲကြေသွားပြီလို့ဆိုလိုတာဖြစ်ပါတယ်အဲ့တော့ဒါလေးက exercise number 24ရဲ့အဖြေပါနောက်တစ်ပုဒ်အနေနဲ့ကတော့ exercise number 29 What are the mass numbers and atomic number of the following elements အောက်ဖော်ပြပါဓာတ်စင်များဤဓာတုနံပါတ်နဲ့ atom အမတ်စင်များတွေကဘာတွေလဲလို့မေးတာဖြစ်ပါတယ်ပြီးရင်အောက်မှာသူကဒီမေးခွန်းမှာ element လေးသူကဖော်ပြထားပါတယ်ပထမတစ်ခုက let ပါ pb လို့ရေးပါတယ်သူက 82 pb 203အဲ့တော့ဒီလိုဖော်ပြထားပါတယ်နောက်တစ်ခုက number 2သူကတော့ uranium ဖြစ်ပါတယ်92 uranium 235ပါနောက်တစ်ခုကတော့Hg အဲ့တော့သူကတော့80 Hg 193ပဲဖြစ်ပါတယ်အဲ့တော့သူတို့ဒီသုံးခုအတွက်သူကဘာတွေကိုကျောင်းသားတို့ကဖြည့်ဆို့ပေးရမလဲဆိုရင် mass number ကဘယ်လောက်လဲ atomic number ကဘယ်လောက်လဲဆိုတာဖြေရမှာဖြစ်ပါတယ်အဲ့တော့သူ့ကိုဖြေဖို့အတွက်ဒီသင်္ကေတတွေရေးခဲ့တဲ့ကောင်ကိုပြန်စဉ်းစားပါအဲ့တော့ X ဆိုတာက elements ရဲ့ name ဖြစ်ပါလိမ့်မယ်ပြီးရင်atomic number ကအောက်မှာရှိတဲ့ Z ဆိုတဲ့နေရာမှာပါ mass number ကအပေါ်မှာရှိတာ A ပဲဖြစ်ပါတယ်အဲ့တော့ဒီမှာကြည့်မယ်ဆိုရင်သူမေးတာကဒီ element names တွေမမေးပါဘူးဘာပဲမေးတော့ဆိုရင်ဒီ mass number နဲ့ atomic number အဲ့တော့ mass number ကိုဖြေမယ်ဆိုရင်ဒါတွေရဲ့အပေါ်ကရေးထားတဲ့ကောင်က mass number ဖြစ်ပြီးတော့အောက်ကရေးထားတဲ့အောက်ဆွဲလေးတွေကတော့ atomic number များပဲဖြစ်ပါမယ်ဒါကြောင့်ဒါဒီဥစ္စာလေးကလွယ်လွယ်လေးပါဒီသင်္ကေတသိအဲ့တော့နံပါတ်1အတွက်ပထမတစ်ခု92 PV 203အတွက်ဆိုရင်အောက်ကကောင်အပေါ်ကကောင်ပေါ့နော်203ဒီ mass number ဖြစ်ပါမယ်အဲ့တော့အောက်ကကောင်82ကဒီ atomic number အဲ့တော့ဒါ Z နေရာမှာရှိတာပါ atomic number Z is equal to 82ပါအဲ့တော့ mass number ကတော့အပေါ်မှာရှိတဲ့ကောင် A နေရာပါသူကတော့203ဖြစ်ပါလိမ့်မယ်ဒါ mass number A is equal to 203လို့ရေးရမှာဖြစ်ပါတယ်ဒီမှာ208လို့မှားရိုက်ထားပါတယ်203လို့ပြင်ပြပါအဲ့ဒါပြီး number 2 92 uranium 235အတွက်သူ့အတွက်ဆိုလို့ရှိရင် atomic number ကအောက်ကကောင် Z ဒါကြောင့် atomic number Z is equal to 92ဖြစ်ပြီးတော့ mass number A is equal to အပွားကောင်235ပါဒီမှာလဲ extra လေးမှားနေပါသေးတယ်ပြင်ပေးပါအဲ့ဒါပြီးရင် number 3သူကတော့ဒီ 80Hg293အတွက်ပါအောက်မှာရှိတဲ့ကောင်က atomic number Z is equal to 80ဖြစ်ပြီးတော့ mass number A is equal to က193ဒီလိုလေးဖြည့်ဆို့ပေးရဖြစ်ပါတယ်အခုဒီမှာဖြည့်ထားတဲ့မှာပေါ်နှစ်ခုရဲ့ mass number ရိုက်ထားတာမှားနေပါတယ်အဲ့ဒါလေးကိုမှန်အောင်သေချာကြည့်ပြီးပြင်ပေးပါအဲ့ဒါပြီးလို့ရှိရင်တော့နောက်တစ်ပုဒ်အနေနဲ့ဒါကတော့မေခွန်းဟောင်းမှာမေးခဲ့ဘူးတဲ့ပုံစံလေးတစ်ပုဒ်ကိုဒီမှာပြန်ပြီးတော့ထည့်ထားတာဖြစ်ပါတယ် exercise A လို့ရေးထားပါအဲ့တော့သူကသင်ရိုးစာအုပ်မဲ့ exercise တွေမှာမပါပါဘူးသူကဒါလေးကမကြခဏလေးမိတွက်ထားတဲ့တာဖြစ်လို့ဒီမှာရှင်းပြတာဖြစ်ပါတယ် initially စရင် at time t is equal to 0 နော် time t is equal to 0အချိန်မှာ there was 1 gram of radon ဒီ radon ဆိုတာ radioactive element တစ်ခုဖြစ်ပါတယ်ဒီ radon 1 gram ရှိပါတယ် the half life of radon is 3.8 days ဒီ radon လေးရဲ့ half life ကတော့သူက3.8 days ပဲရှိပါတယ်အဲ့တော့သူက how much would the radon be left 1 7.6 days 2 11.4 days 3 50.2 days and 4 90 days အဲ့ဒီ radon လေးဟာတဲ့နံပါတ်1 9.6 ရက်ပြီးရင်
14.4ရက်15.2ရက်နောက်ဆုံး19ရက်အဲ့လောက်ကြာပြီးတဲ့ခါမှာငကိုရှိတဲ့1 gram တွေကဘလောက်ပဲကြံမလဲလို့မေးတာဖြစ်ပါတယ်အဲ့တော့ဘလောက်ပဲကြံမလဲဘာဖြစ်လို့တော့ဒီradonက unstable ဖြစ်ပါတယ်သူထဲကနေ radiation တွေထုတ်ပြီးတော့ element အသစ်ကိုပြောင်းနေတော့သူကငကိုရှိတဲ့ရေပြတ်တဲ့နည်းသွားမှာဖြစ်ပါတယ်အဲ့ဒါသူဘယ်လိုနည်းသွားတော့ဒါ exponential nature နဲ့နည်းသွားတယ်ဆိုတာရှေ့မှာ graph လေးဆွဲပြီးဖြစ်ပါတယ်အဲ့တော့အဲ့ဒီ exponential nature ကိုရဖို့အတွက်သူ့ရဲ့ half life ကိုလည်းဒီမှာ 3.8 days လို့ပေးထားပါတယ်ဒါကြောင့်သူ့ကိုတွက်ဖို့အတွက်သူ့ရဲ့ပေးထားခြင်းများ number of atom at time t is equal to 0 second initial atom ဖြစ်ပါတယ်ပေးထားချက်အရ n0 is equal to 1 gram ပဲဖြစ်ပါတယ်ပြီးရင်သူ့ရဲ့ half life သက်တမ်းဝက်ကတော့ HALF ပါနော် HALVE နော် half life HALF နော် half life က t half ကပေးထားချက်အတိုင်း 3.8 days ပဲဖြစ်ပါတယ်သူ့ကိုတွက်ဖို့အတွက်သူတို့က exponential nature နဲ့သွားတယ်ဆိုတော့ကြောင့် exponential nature ကိုပေါ်ပြတဲ့ဒီပုံစံနည်းလေး n0 nt is equal to n0 into half to the power n ကိုသုံးမှာဖြစ်ပါတယ်ဒီနေရာမှာအဲ့တော့ n0 က number of atom at time t is equal to 0ပါ nt ကတော့ number of atom after time t ဖြစ်ပြီးတော့ n is equal to t divided by t half အဲ့တော့ဘာကိုတွက်ရမှာလဲ time t nt ကိုတွက်ရမှာဖြစ်ပါတယ်ပထမတစ်ခုတွက် 9.6 ရက်ကြာတဲ့အချိန်မှာတွက်ပါမယ်ဒုတိယတစ်ခုတွက်ကတော့ 14.4 ရက်ကြာတဲ့အချိန်တွက်ပါဒါမျိုး၄ခုတွက်ရမှာဖြစ်ပါတယ်သူ့ကိုတွက်ဖို့အတွက်ပထမဦးဆုံးနံပါတ်1အတွက်သူနံပါတ်1အတွက်ကြည့်မယ်ဆိုရင် t က 7.6 days ပဲဖြစ်ပါအဲ့ဒီအချိန်မှာ t half ကပေးထားချက်အရ 3.8 days ရှိပါတယ်အဲ့ဒါလေးကိုဒီကနေပြီးမှ n တန်ဖိုးကိုရှာမယ် small n ကိုရှာမယ် small n က t နဲ့ t half တွေ ratio ဖြစ်တဲ့အတွက်ကြောင့် 7.6 divided by 3.8 that is equal to 2ဖြစ်ပါလိမ့်မယ်အဲ့ဒါပြီးတော့မှစောစောက exponential nature equation နဲ့မှာအစားသွင်းပါသူက nt is equal to n0 into half to the power n ဖြစ်ပါတယ်အဲ့ဒီထဲမှာ n0 က1ဖြစ်ပြီးတော့ n သေးက2ဖြစ်တဲ့အတွက်ကြောင့်သူ့ကိုအစားသွင်းပြီးရှင်းလိုက်ရင်နောက်ပိတ်ဆုံးမှာ nt is equal to 1 by 4ဆိုရင်မို့ 0.25 gram ဒါလေးကဒီ radon atom လေးက 9.6 ရက်ကြာသွားရင်ဒီထဲမှာ radon ဘလောက်ပဲကျန်တော့၄ပုံတစ်ပုံပဲကျန်တော့ကျန်တဲ့၄ပုံသုံးပုံကတခြားဟာဖြစ်သွား decay ဖြစ်ပြီးပြောင်းလဲသွားပြီလို့ဆိုလိုတာဖြစ်ပါတယ်ပြီးရင်နံပါတ်2မှာတော့သူကကြာချိန် t is equal to 11.4 days ပေးထားတာဖြစ်ပါတယ်ဒါကြောင့်မို့လို့ t half ကတော့ဒီ radon ပဲဖြစ်တဲ့အတွက်ကြောင့်သူကတူတူပါပဲ 3.8 days ပါဒါကြောင့် small n is equal to t divided by t half ကိုတွက်မယ်ဆိုရင်3ရမှာဖြစ်ပါတယ်အဲ့ဒီအချိန်မှာဒီ exponential equation နဲ့မှာထည့်သွင်းပြီးတွက်လိုက်မယ်ဆိုရင်တော့သူ့ရဲ့တန်ဖိုးသည်1 by 8 gram 8ပုံတစ်ပုံပဲကျန်တော့မှာဖြစ်ပါတယ်ဒီနည်းတူပါပဲနံပါတ်3အတွက်နံပါတ်3မှာတော့ကြာချိန် time t ဟာ 15.2 days ပါဒီ half ကတော့အတူတူပါပဲအဲ့တော့ဒီကနေမှ small n ကိုတွက်မယ်ဆိုရင်4ရမှာဖြစ်ပါတယ်သူ့ကိုစောစောက exponential nature equation နဲ့မှာထည့်သွင်းတွက်လိုက်မယ်ဆိုရင်တော့သူဒီ1 by 16 gram 16ပုံတစ်ပုံပဲကျန်တယ်ဆိုတာတွေ့ရမှာဖြစ်ပါတယ်နောက်ပိတ်ဆုံးနံပါတ်4ပါကြာချိန်ကဒီမှာ90 days ဖြစ်ပါပြီဒီ half အတူတူပါပဲဒါကြောင့်မလို့သူ့ရဲ့ဒီ t နဲ့ t half ရဲ့ ratio ကိုတွက်လိုက်တဲ့အခါမှာ90 divided by 3.8 is equal to 5ရပါလိမ့်မယ်သူ့ကို exponential nature equation နဲ့မှာအသုံးပြုပြီးတွက်မယ်ဆိုရင်တော့19ရက်ကြာပြီးတဲ့အချိန်မှာကျန်ရှိမဲ့ကောင်ဒီ1 gram ရဲ့25ပုံတစ်ပုံ1 divided by 25 gram ဒီအဖြေလေးကိုရရှိလာမှာဖြစ်ပါဒါတွေပြီးရင်တော့နောက်တစ်ပုဒ်ကတော့နံပါတ် B ဆိုပြီးတွက်တဲ့ပုဒ်စာလေးတစ်ခုပါအဲ့တော့သူကရှေ့မှာတော့သင်ရိုးမှာမေးခဲ့တာကဒီ X-ray နဲ့ gamma rays တို့ရဲ့တူညီတဲ့အချက်များကဘာတွေလဲလို့မေးခဲ့ပြီးပါတယ်အဲ့သူ့ကိုထပ်ပြီးတော့မတူတာတွေမေးနိုင်ပါတယ်ဒါကြောင့်ဒါလေးကိုဖြေဆိုပြတာဖြစ်ပါ What are the differences between X-rays and gamma rays X-ray နဲ့ gamma rays တွေတူတာတွေတော့ဖြေပြီးပါပြီမတူတာတွေဘာလဲဆိုမတူတာတွေကိုစဉ်းစားကြည့်ပါပထမတစ်ချက်က wavelength မတူတာဖြစ်ပါတယ်အဲ့ဘယ်သူကလှိုင်းလျားပိုတူလဲဆိုရင် gamma rays ကပိုတူပါတယ်ဒါကြောင့်ဒီအချက်ကလေး The wavelength of gamma rays are shorter than those of X-ray X-ray ရဲ့လှိုင်းလျားများထက် gamma rays ရဲ့လှိုင်းလျားများပိုပြီးတိုးပါတယ်အဲ့ဒါပြီးရင်တော့သူတို့ရဲ့ ဖောက်ထွင်းစွမ်းအားဖြစ်ပါ
လှိုင်းလျာပို့တိုတဲ့ gamma rays က X-ray တွေပို့ပြီးတော့ ဖောက်ထွင်းစွမ်းပိုကောင်း the penetrating power of gamma rays are larger than that of X-ray အဲ့ gamma rays တွေရဲ့ဖောက်ထွင်းစွမ်းအားဟာပိုပြီးများတယ်လို့ပြောပါတယ်ဘယ်လောက်တောင်များလို့လဲဒါဆိုရှေ့မှာပြောခဲ့တယ်လေ several centimeter of lead ကသူ့ရဲ့ intensity ပဲလျှော့နိုင်တယ်ဒါပေမဲ့သူတို့ကို never stop လုံးဝရအောင်မလုပ်နိုင်ဘူးဒီလိုပြောခဲ့ဒါကြောင့် gamma rays ရဲ့ penetrating power X-ray ထက်များတယ်ဆိုလိုတာဖြစ်ပါတယ်အဲ့ဒါပြီးရင်တော့နောက်တစ်ခုထူးခြားတာက X-ray တွေဟာဒီ darkest atom တွေကနေထွက်နော် comes out from the nucleus of the atom နော် sorry X-ray တွေကအဲ့လိုထွက်ဒါပေမဲ့ဒီ gamma rays တွေက atom တွေကထွက်တာမဟုတ်သူက nucleus တွေကထွက်ဒါလေးမတူပါဘူးဒါကြောင့်မို့လို့ gamma rays comes out from the nucleus of atoms but X-ray do not X-ray တွေကတော့ nucleus တွေကထွက်တာမဟုတ်ဘူးလို့ဆိုလိုတာဖြစ်ပါဟာဒီဘိုင်းနဲ့သက်ဆိုင်တဲ့ကျောင်းသားများကြည့်ထားတဲ့ဥစ္စာလေးများကိုရှင်းပြခြင်းပဲဖြစ်ပါတယ်အဲ့တော့ဒီကနေ့သင်ခန်းစာကတော့ဒီလောက်နဲ့ပဲရန်နာမှာဖြစ်ပါတယ်ကျောင်းသားကျောင်းသူများအားလုံးပဲကျမ်းမာချမ်းသာကြပါစေခင်ဗျာ